အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ 0 hour channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခေါက်တင်ဆက်ပေးချင်တာကတော့စာရေးဆရာမလိုင်းညူရေးသားထားတဲ့တကားဘဝလဝါရာဆိုတဲ့ပရာလောကဝိထုတို့လေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဇလန်းလေးကိုမတင်ဆက်ခင်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်သွားပေးကြပါအောင်ခင်ဗျာဟုတ်ကဲ့ပါအစင်းသင်းဖြစ်ပြီဆိုရင်တော့ဇလန်းလေးကိုစလိုက်ကြရအောင် တကားပေါ်ကလဝါရညတိတ်စိတ်ငြိမ်သက်ကအကြတန်တော်မကြားရပါဘူးခုညမှာပို့ပြီးတိတ်စိတ်နေသလိုမောင်မရှိဘူးဆိုမှအင်ကြီးကပို့ပြီးငြိမ်သက်နေပြန်ပါတယ်အပေါ်ထက်မှာငြိမ်တယောက်တည်းရှိသည်ဆိုသည့်အသည့်ကအိတ်ဆက်ဖို့စိတ်နှိမ့်၍မရနိုင်ပါတကယ်ဆိုခုမှညားကစားကျင်စာဦးဇနီးမောင်နှံဖြစ်တာကိုမောင်ကညားဤခီးသွားရတော့ငြိမ်မှာခုမှနေသားကြကစားအင်ကြီးထဲမှာတယောက်တည်းဖြစ်နေပါတယ် ယုတ်တည့်ရဲ့ဖုန်းမိတန်ကြောင့်လန့်သွားကဖုန်းကိုကြည့်လိုက်ပြီးတော့မောင်းစီမှဖြစ်ပါတယ်ဟယ်လိုငြိမ်းအိပ်ပြီလားမအိပ်သေးပါဘူးမောင်ရဲ့မောင်အခုလှုပ်စင်ပြေလားပြေပါတယ်ဒါမဲ့မောင်နေ့ရက်လောက်တော့ကြာအောင်မယ်နော်ဝယ်လက်တွေထပ်လာဖို့ရှိလို့ဒါပေမဲ့နောက်နေ့ရက်လောက်ဆိုရင်တော့ပြန်ရောက်မှာပါမောင်အပြောကြောင့်စိတ်မောသွားရကတက်ပြင်းရှိုက်လိုက်မိပါတယ် ဒီရင်ကြီးကငိမ့်နေအိမ်အကူကောင်မလေးနှစ်ယောက်တည်းကြံခဲ့တာကိုမောင်ကတအားစိတ်ချလွန်ပါတယ်ဒီရင်ကြီးကမြို့စုံဘက်မှာဖြစ်ကပြောင်းလာတာတပတ်တောင်မပြေသေးပါမရင်ဒီတော့ပတ်ဝန်းကျင်မှာကြံခဲ့ရတာကိုတွေးပြီးစိတ်မောလူမောဖြစ်သွားရပါတယ်ဟယ်လိုငိမ့်ကြားတယ်မောင်အင်းမောင်လဲအနားယူတော့မယ်ငိမ့်လဲအိတ်တော့နော်အာဘွားငိမ့်ကိုချစ်တယ်မောင်ကိုလည်းချစ်တယ်ဂုဒ်နိုက်မောင်မောင်ဖုန်းချသွားမှဖ
တိတ်ဆိတ်ငြိမ်သက်ကပိုးပီးရဲ့အော်တန်တို့ကစူးစူးဝါးဝါးစူညံနေပါတယ်ဆွဆွဲငင်ငင်ဦးလိုက်သောခွေးဦးတန်ကအင်ကြီးစီတို့တဖြည်းဖြည်းနီးကပ်လာပါတယ်အမောင်ထဲမှာတစ်ပင်ရိတ်တို့ကလှုပ်ရှားနေပြီးအင်ကြီးကလည်းမကောင်းဆိုးဝါးကြီးတစ်ကောင်ငုတ်တုတ်ထိုင်နေသလိုဖြစ်နေပါတယ်ခွေးတွေကလည်းဦးလိုက်တာဟုတွေးမိကငိမ့်အိယာမှလူလာပါတယ်အသားမကျသေးသောနေရာတစ်ကြောင့်အိမ်မပြောတပြောဖြစ်နေပေမဲ့အရင်ညတွေကမောင်ရှိတော့တော်ပါသေးတယ်အိမ်ဟာဘေးမှာမိအိမ်လေးကပိတ်နေတော့မီးပြတ်နေတာသိကြပါပြီဖုန်းမီးကိုဖွင့်လိုက်ရင်အခန်းထဲကနေရေခဲတက်တာရှိတဲ့နေရာကိုလမ်းလျှောက်လာပါတယ်ရေဘူးဖွင့်ကရေမော့တောက်နေစမှာပင်ခြေတံတစ်ချက်ချက်ကိုကြားလိုက်ရပါတယ်အခန်းပြင်ဘက်မှခြေတံကြောင့်ဘာရဲ့ကြောင့်မဲမသိစက်သိန်းထသွားကကြောချမ်းသွားရပါတယ်တေချာစူးစိုက်နားထောင်လိုက်တော့အတန်မကြားရတော့သလိုစိတ်ထဲမှာလည်းအပြင်သွားကြည့်ခြင်းစိတ်ကတဖွာဖွာဖြစ်လာတာမို့အခန်းတကားစီခြေဦးတည်လိုက်မိပါတယ်အခန်းတကားပွင့်တန်ကပင်တိတ်ဆိတ်ငြိမ်သက်သောညမှာတကယ်ခြောက်ခြားထိတ်လန့်ဖွယ်ရာဖြစ်နေပါတယ်အလိုလိုနေရင်ချွေးစည်းများကျလာပါတယ်ဒါပေမဲ့အပြင်ဘက်မှာတော့ဘာမှမရှိပါစိတ်ကအလိုလိုပင်ခြောက်ခြားနေရကခြေလန်းတို့ကအပြင်ဘက်သို့တရွေ့ရွေ့သွားမိပါတယ်နောက်မှလိုက်လာသောခြေတံတစ်ချက်ချက်ကြောင့်ဖြက်ကနေလှည့်ကြည့်လိုက်ပင်မဲ့ဘာမှမရှိပါလေကားမှတဆင့်အောက်ထပ်သို့ဆင်းလာချိန်မှာတော့အင်းဝင်တကမာကြီးစီမှာမြင်လိုက်ရသည့်အရာကသွေးစွန်းနေသောလဝါးရာနှင့်တကွကုတ်ချစ်ထားသည့်သွေးတွေပိတ်စွန်းနေသောအရာများဖြစ်ပါတယ်တဆက်ထဲမှာပင်တိုးပွပွရည်တံကယွန်ရှာဘွေခြောက်ချားဘွေထွက်ပေါ်လာပါတယ်အဆုံးအဆုံးအော်ခေးလိုက်ချိန်ပင်မဲ့အတန်တို့ကလည်းလေချောင်းမှတစ်ဆူကထွက်မလာတော့ပါရည်တန်ကြရသို့လှည့်ကြည့်လိုက်ပြီးတော့သူမစီတို့လှုပ်လီလှုပ်လီနဲ့ရှောက်လာသောအရာတစ်ခုတွေးလောင်းကြနေသောလက်များတွေးစွန်းနေသောအဝတ်တို့နှင့်လေပင်ကလှုပ်လီလှုပ်လီဖြစ်ကအပုံနံတို့ကထောင်းကနေထနေသောမိန်းမတစ်ယောက်ဖြစ်ပါတယ်ကြောက်စိတ်ကအဆုံးစွန်ထိရောက်နေပါပြီအာခေါင်ချည်ရတာအွန်လိုင်းပြီးတော့ပြီးအရာအားလုံးအမောင်တိကျသွားပါတယ်မမနိုးလာပြီလားပူစုမအတန်ကြောင့်မျက်လုံးစုံကိုဖွင့်ကြည့်တော့အပြင်ဘက်မှာမိုးစင်စင်လင်းနေပြီမမမနိုးသေးလို့လာနိုးတာဒီနေ့မမအိယာထာနောက်ကျလိုက်တာဟမ်ငါ့ကိုအောက်မှာတွေ့ရမဟုတ်ဘူးလားမဟုတ်ပါဘူးမမရဲ့ဒီနေ့မမအောက်ကိုဆင်းမလာသေးလို့ပူစုလာနိုးတာသူမစက္ကနဲထားလိုက်မိကခြေလန်းတို့ကအိမ်အောက်သို့တရောတော်ပါပြေးဆင်းလာမိပါတယ်ပုံမှန်အတိုင်းရှိနေသောဒကမာကြီးနဲ့အတူဘာမှခြေရလက်ရမပြတ်ပါ။သူမညကအိမ်မက်မတ်တာလား။ဒါမှမဟုတ်တကယ်ဖြစ်ခဲ့တာလား။မဝေခွဲနိုင်တော့ပါ။တနေ့တာရဲ့လူရိုးလှုပ်စင်အလုပ်တွေလုပ်နေရပေမဲ့စိတ်ထဲမှာလေးလံနေကမောင်ကလည်းတနေ့ကုန်ဖုန်းမဆက်ပါ။
ညနေစောင်းတော့ပုစုမကိုအဖို့ခေါ်ပြီးအိမ်ပတ်ဝန်းကျင်ရှောက်ကြည့်မိပါတယ်အင်ကြီးရဲ့အနောက်ဘက်မှာကချုံနယ်တွေပြည့်နှက်နေပါတယ်နောက်နေ့မှအလောတမောခေါ်ရှင်းရမည်ဟုတွေးကအိမ်ချင်းဘက်မှာပတ်ကပြန်လာမိပါတယ်အိမ်ဘေးဘက်မှာကဘာမှမရှိကစိုက်ခင်းတွေသာရှိပါတယ်အိမ်ကောင်းရင်ဘက်မှာလူနေအိမ်တွေရှိပေမဲ့ချမ်းကျဲကြီးတွေမှခေါ်မကြောက်အောင်မကြားနိုင်ပါဘူးပုစုဒီရောက်ကတည်းမှနေရာကြ
mamaru ima nira. Jingaro, sakine mawe nipidaba. Hola. Padan yada nido jamila, te chaude banyabo. Majami bao mama eh. Sakada bioni shala yangani, in abawa yamaro, trila yado nibuncha, jetti di doyaga. Pusuma yang heden bao olaitangale, pawinchima, dianluin tabare. Tweedy, sumpy nido, lawaya jinne, twisi jamya. Tagasido, mawemeye kalayin, in the gawago ataya puenaga, in the do when I sing. She can we pinido limialu, isn't nido with a job. They all let you out so kind, mijatalu. Sing you can diado to mialubin, chilanduga, in drinkado uti toja bare. Nini yaraga, twisu pinido, with samyani, ugon pialu de pinaga. Lonely lonely, a bona mia tarnido, may my day out. Tina like that. I'll drop poyaro me. Tojarema, Saint Tolado, is a sally in it too. Nisi tema, Diniama, and your zone to watch him, eh? Chilanuga, Twipia poya niado, udi nibare. Ah! Sonsonti olai bima, pawinchima, amounti pongwaga, ninkurale, payal doma matiao, sidriga, lotra doware. Penia chichi, amountu jiga, jisu niga. Tumam yingayadi, tweepia poya, yajide mashiroba. Kunaga chendi, tumalago, tinchanion, sokan tadi, pusule mashiroba. Tumakurangale, injiremam hodobe, pe chichi, maume isanidi niyamada, yauni pare. Paripinirale, Dreamyabe Pinis and Mabe, Nessi Shima, Wiwiwa Polaraga, Jima Canedo, Kerinji Boma, Nichaiswa, Ibionido, Nevedo, Mimabuli di Opipare. Jadi Shizwa, Namon Labado, Sabin Shizini, Mimabu di Opipare. Jini Mabe, two Mimabu Shiado, Duca Laga, a woman Ludon Yoga. Ibionido, Mimabugo, Macauncevo, Juza Jain, Mimabu Kamia, Ashidri, Joni Dole. Malum yawe, yeyes a set, yoma candy yadru, Niyama trapibu juza nizin, deodo lumeji tanga. Lakane tadodo, tayo near do, mimibu e levima, nogane pantra lado, duimia. De indiani, the gashiado yadwazin, the gago dumpu yema, de yuli shocha doga, kongale, pialu dede, pieni bare. To do, the gazimale, twisun nido lawaya jine do, pipua nido duimia. Two mean wingojin, on way yadlu ye monido ludon yaw. Tozin, an alba pirin bawa, lunia concho win yaw laga. Ye monido ludon yaw ne, long to it the bone yema. To ludon yama, a titi lecha doba dore. To no, win yaw lado lunia ne, de yoga lecha tizoni do, mimabugo, which yuga, a canema tatua vare. Nini yado mean win yaga, near long dema jabwe doabi. Tumakurale, Makama Yenai on Kaunema, Bui Gaki Laga, Niamabin, Lebu Jagua Badore Sushadon Niangiga, Nyalong Indo, Doin Ladapin, Ayuga, Nyalongo, Punji Lamido Nyanaja Pupune, China Nido, Sinam Yaja, Sayongo Janima, Tila Yavare Tumapi Magaro, Manga Grimbo Kauniga, Epioni Bare Ma? Eh? Ne? Nidria Lavia. Two papa nying than jaw, Ebioniama nulaga, Piabiatale, Ningu Jimmy Bare. Maniga to be a yaw chimbe, a nobest two gamma, the delay mimionido, Ningu Trila Yara jaw. Two bloody suing to Akiale Sura, to da tibare. A locusani never go singing, Tidai Sesan, through in Hongji, Banshingo Trila Yaga, suing with Jangamiahu, Jala Yaramu, to Nyarangime, Chaching in Piala Gedaba. Tabame, a yaw chim, Nilayar and Ningu jaw. But when you go to the city, you can see the city. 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 You can see the
ဟောတာပြန်မလာခင်မောက်အတွက်အစားထိုးမရတဲ့ဆုံးရှုံးမှုဖြစ်တော့မှာမောင်ရေဘလို့ပဲဝေထားပါစေအဲ့ဒီအင်ယူတော့ငိမ့်ပြမနေခြင်းဦးနော်ငိမ့်မနေဝဲတော့ဦးမောင်တွေးကြုံခဲ့ရတော့ဖြစ်ပြတ်အတွက်သူမမှာတွေးပြတ်မတတ်ဖြစ်ခဲ့ရပြီလက်ခံဖို့ရခဲရင်းလို့နာဖို့ဘလို့မအဲ့ဒီအကြီးကိုပြန်မနေနိုင်တော့ပါခုတခါထပ်ပြီးကြုံရရင်သူမအသက်ပြောက်သွားနိုင်ပါတယ် စေယုံကစင်ကမြူရီယာအိမ်ရောက်မှထိုအင်ကြီးအကြောင်းကိုတေချာစုံစမ်းပြီကထိုအင်ကြီးမှာအရင်ပိုင်ရှင်မှန်သမျှဘသူမှမနေရဲပဲပြောင်းပြေးရသည်ဆိုသောအကြောင်းနှင့်အင်ကြီးစောက်ပြီးသည့်ပထမဆုံးအိမ်ပိုင်ရှင်မိန်းကလေးမှာလည်းညာရင်းချင်းနှင့်အစအနာရှာမရအောင်ပျောက်သွားသည်ဆိုသောအကြောင်းပင်ဖြစ်ပါတယ်။ဒါတွေမှာကတုံးလောင်းပြိုင်တည်နေသည့်လူစိမ့်တွေကလည်းဘယ်သူတွေမှမသိပဲချောက်လန့်လွင့်၍အင်ရှင်အဆက်
ဘယ်တော့မှမမေ့နိုင်သည့်၆လမှုကိုလည်းကြုံခဲ့ရတာမို့ညာတိုင်းကိုအိတ်ဆက်ရမှာကြောင်းရုံတည်ဆိုတာတော့ငြင်းဝင်ခံရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဇလန်လေးကိုပြီးဒီနားထောင်ပေးရအတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်နေ့မှလည်းပြန်လည်ဆုံတွေ့ကြတာပေါ့ဗျာ။အားပေးသူတယောက်စီရန်ကိုကျေးဇူးတင်ပါတယ်ခင်ဗျာ။